ားလုံးမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီနေ့ရာသီအတွင်းမှာ Premier League ကလပ်တွေကတကယ့်ကိုအခြေအနေကောင်းနေကြတယ်လူစိတ်ဝင်စားနေတဲ့အချိန်လုံးဝကိုလူစိတ်ဝင်စားမှုမရှိတော့ဘူးတော်တော်ကို struggle ဖြစ်နေကြတယ်နှစ်သင်းကနာမည်ကျော် Cristiano Ronaldo ထွက်ခွာသွားတဲ့ Juventus နဲ့ Leo Messi ထွက်ခွာသွားတဲ့ Barcelona အသင်းတို့ပဲဖြစ်တယ်ဒီနှစ်သင်းက Superstar တစ်ယောက်ကိုတပြိုင်နက်ဆုံးရှုံးပြီးတဲ့အချိန်အဲ့ဆုံးရှုံးမှုရဲ့အကျိုးဆက်တွေကိုစတိုက်ခံရတယ်။ဘာနာရေးဆိုင်ရာအခက်အခဲကဘာဆိုနာကခံရပြီးတော့တွင်တွင်ပိုင်းဆိုင်ရာရလပိုင်းကဂျူဗန်တက်စ်ကအသေးအတန်ခံနေရတယ်။ဆိုတော့ဒီနှစ်သင်းကြားကဘလောက်ထိရော်နယ်ဒိုမက်ဆီတို့ရဲ့အဖက်ကအရောက်ထိဖြစ်ခဲ့ကြလဲ။နံပါတ်၁အနေနဲ့ဂျူဗန်တက်စ်ကိုကြည့်ရင်ဂျူဗန်တက်စ်ကခရစ်စတီယာနိုရော်နယ်ဒိုမရောက်ခင်အချိန်မှာ CDA မှာတကယ်ကိုမင်းဘူးခဲ့တဲ့အသင်းပါ။တကယ်ကောင်းခဲ့တဲ့အသင်းလိုက်ကစားဖို့တကယ်တည်ငြိမ်လို့သူတို့ကိုကြော်ဖို့ဆိုတာတော်တော်ကိုခက်တယ်။CDA ရဲ့ဆယ်စုနှစ်တစ်ခုလုံးကိုကောင်းကောင်းထိမ့်ချုပ်ထားတယ်သူတို့စပြီးတော့စင်စက်မပြတ်အနေနဲ့တန်းတက်လာတဲ့အချိန်မှာအန်တိုနီယိုကွန်တေကိုသူတို့ခန့်လိုက်တယ်ကွန်တေနဲ့အတူသူ300ဒီဆက်ချန်ပီယံဖြစ်တယ်အဲ့နောက်ပိုင်းကစလို့ဒါမတ်စ်အယ်လဂရီအပါဝင်ဂျူဗန်တက်စ်ကအဆင့်ဆင့်နဲ့အောင်မြင်မှုတွေအများကြီးရခဲ့ဒါပေမဲ့လည်းဂျူဗန်တက်စ်ကခရစ်စတီယာနိုရိုနယ်ဒိုကိုခေါ်ပြီးတဲ့အချိန်ကစလို့သူတို့အသင်းကလမ်းကြောင်းတစ်ခုပေါ်ကိုတွားနေရတာက different position ပြောင်းသွားတယ်ဒါပေမဲ့ရိုနယ်ဒိုကတော့သူ့လုံသူလုံတယ်ဘလို့ပဲဖြစ်ဖြစ်ရိုနယ်ဒိုဟာရိုနယ်ဒိုပါပဲအမြဲတမ်းကိုးသွင်းသေးကြတယ်အသင်းအတွက်အမြဲကယ်တင်တဲ့သူတယောက်ဖြစ်ပေမဲ့ဂျူဗန်တက်စ်ကအခုခရစ်စတီယာနိုရိုနယ်ဒိုကိုဆုံးရှုံးလိုက်တဲ့အချိန်ရိုနယ်ဒိုကမန်ချက်စတာယူနိုက်တက်မှာဇက်တိုက်ဂိုးတွေသွင်းပြီးခြေစွမ်းပြနေပေမဲ့သူ့ရဲ့အသင်းဟောင်းက၄ပွဲမှာ2မှတ်ပဲရထားတယ်ဇီးရီ၄ပွဲမှာနီးပြမတ်စ်အယ်လဂရီရဲ့အသင်းက2ပွဲတည်ရ2ပွဲရှုံးနေသမိုင်းတလျှောက်မှာ1960ကျော်နောက်ပိုင်းအဆိုးဝါဆုံးအခြေအနေကိုရင်ဆိုင်နေရတယ်တပတ်က FC Barcelona အသင်းကလည်းလက်ရှိအနေထားအရ Granada လိုအသင်းမျိုးက Barcelona ရဲ့ Camp Nou မှာ၄ချိန်လာကန်နဲ့9ဂိုးအထိပေးရပြီးတော့လုံးဝကိုတည်တောင်မရဘူးတဲ့အသင်းက Barcelona အသင်းကိုနောက်ဆုံးမိနစ်ထိဥဆောင်ခဲ့ပြီးမှကန်ဆိုးလို့တည်ကြသွားတယ် Ronald Koeman လက်ထက်မှာတတော်ကိုစိုးဝါနေတဲ့အချိန် Messi မရှိတော့တဲ့အချိန်မှာ Barcelona ရဲ့အခြေအနေကလည်းဆိုးဝါဆုံးဖြစ်လာတယ်ဆိုတော့ဒီနှစ်သင်းကြားမှာဘယ်သင်းကပို့ပြီးတော့ Messi Ronaldo ရဲ့ effect ကိုပိုခံရတယ်လို့မြင်ကြတယ် Juventus ကိုကြည့်မယ်ဆိုရင်ပြ Juventus ကတကယ်တော့ Max Allegri ရဲ့အသင်းဟာကစားမကောင်းနေအများကြီးပိုင်ဆိုင်ထားတဲ့အသင်းပဲ Ronaldo ထွက်သွားသည့်တိုင်အောင်သူတို့အသင်းမှာတကယ်ကိုဒိတ်ဒိတ်ကျဲကစားမတွေပါနေသေးတယ်ဗျသူပြင်တိုက်စစ်ပိုင်းမှာ Ronaldo မရှိတော့ပေမဲ့သူတို့မှာ Morata ရှိတယ် Paulo Dybala လည်းရှိတယ်ဗျတကယ်ကိုအရေးချင်းရှိတဲ့တိုက်စစ်မှုတွေရှိတယ်ဒါတောင်ပံမှာဆိုရင်လည်း Freddy ကိုကြီးစားအပါဝင်ကစားမတွေအများကြီးရှိတယ်ကွဲလန်မှာလည်း Bantanko Ravios ဒါအပြင်ဒါအားထုတ်မယ်လို့ကတော့ Glory Injury ဖြစ်တာလားဘာလားလုံးဝမတွေ့ဘူးဒီမှာ Aaron Ramsey ကိုလည်းသူတိတ်မတော့ဘူးဒါပေမဲ့ပြောချင်တာကလူကောင်းတွေအများကြီးရှိလို့ခံစစ်မှာ De Ligt ရ Bonucci ရ Chiellini အပါဝင်တကယ့် quality player အပြည့်အဝနဲ့ဝန်းရံထားတဲ့အသင်းကဘာကြောင့်အလောက်ထိဆူဆူဝါဖြစ်သွားလဲ Ronaldo ကြောင့်သူတို့အသင်းအားနည်းသွားတာကိုနီးပြကိုယ်တိုင်ဝန်ခံထားတယ်လက်ရှိနေထိုင်ရသူတို့အသင်းရဲ့အခြေအနေဟာတော်တော်လေးကိုစိုးနေသလိုအိမ်ကွင်းမှာလည်းမနိုင်အသင်းကြီးအသင်းငယ်အသင်းသေးအားလုံးကိုဒီနေ့က AC Milan နဲ့ပွဲမှာဆိုရင် AC Milan ကတစ်ဖက်သက်ကိုဖိနေတာဗျာအရင်တုန်းက Juventus ဆိုရင်အချိန်ဝါတိတ်ကြီးတာဘသူနဲ့ကံကံခြေစွမ်းမကောင်းခဲ့ရင်တော့မှအနိုင်ရအောင်ရမရလို့ရှင်တော့မှတခုခု manage လုပ်နိုင်သေးတယ်။လက်ရှိ Juventus ကအခြေအနေကိုတော်တော်ကိုဆိုးပြီးတော့ဆိုးသွားဖြစ်တယ်။ဒါပေမဲ့ Juventus ကဘာကောင်းလဲဆိုတော့သူ့ပြိတက်တွေကတော့ကွင်းထဲကိုအပြည့်အဝလာကြည့်နေစေဖြစ်ပြီးတော့ပြိတက်ကိုတော့သူတို့ဘက်ကရအောင်ဆွဲဆောင်နိုင်စွမ်းရှိသေးတယ်။သူတို့ရဲ့စန့်ကျင်ဘက်က FC Barcelona ပဲ။ဘာနာရေးဆိုင်ရာအခက်အခဲတွေကြောင့် Messi ကိုဆုံးရှုံးလိုက်ရတဲ့အချိန် Juventus နဲ့ Barcelona အကြားမှာ different ကJuventus ကရိုနယ်ဒိုကိုသူတို့ကိုယ်တိုင်ရောင်းလိုက်တာသူတို့ရဲ့ငွေကြေးပြဿနာတွေကိုအတိုင်းအတာတစ်ခုထိဖြေရှင်းဖို့အတွက်ရောင်းလိုက်တယ်။နောက် Max Allegri ရဲ့ပလန်မှာလည်းရိုနယ်ဒိုကအဓိက main မဟုတ်ဘူးဆိုပြီးညင်ညာခဲ့လို့လေပြောင်းရွှေ့ဖြစ်လာပေမဲ့ Messi ရဲ့ situation ကြတော့သူကဆက်နေဖို့လည်း agreement ယူထားတယ်။ဆက်နေဖို့လည်းလက်မှတ်ထိုးဖို့လည်းဆုံးဖြတ်ထားပြီးတော့မှ Barcelona ကကန့်ထုတ်လိုက်သလိုဖြစ်သွားတာ။ Barcelona အသင်းကလုံးဝမတက်နိုင်လို့ငွေကြေးပိုင်းဆိုင်ရာအခက်အခဲတွေကြောင့်ကန့်ထုတ်လိုက်တဲ့ပုံစံမျိုးဖြစ်သွားပြီးတော့မှ Sorbyne နဲ့ကတည်းက Antoine Griezmann အပါဝင်ခုနထုတ်တဲ့ကစားမတွေကိုသာထုတ်ထားရင် Messi ကိုသူတို့ဆက်ထိန်းထားနိုင်တဲ့အခွင့်အရေးမျိုးရှိတယ်။ဒါပေမဲ့လည်းသူတို့ကိုယ်တိုင်ကကောင်းကောင်း manage မလုပ်နိုင်တဲ့အခါသူတို့အသင်းရဲ့အကောင်းဆုံးဘောလုံးမှဆုံးရှုံးသွားတဲ့အခါမှာ Barcelona ပြည်သက်တွေဟာ Laporta နဲ့ဘုတ်ဖွဲ့ဝင်တွေအားလုံးကိုအခု
ကျိန်ဒီအခြေမကြည့်ဘူးအဲ့ဒါကြောင့်လေလာလီဂါရဲ့အဖွင့်ပွဲစဉ်မှာပြည်သက်တွေလုံးဝကိုမလာသလောက်ရှိတယ်ဒါပြင်ဘိုင်မြူနစ်နဲ့ချန်ပီယံလိဂ်ပွဲမှာဂိုးပြတ်ရှုံးပွဲနဲ့အတူပြည်သက်တော်တော်ကိုနေသလိုဂရနာဒါနဲ့ပွဲဆိုရင်ပြည်သက်နှစ်တောင်းခွန်းထောင်ပဲလာတယ်ပြည်သက်ကဂိုးတောင်းရှစ်ထောင်ရှိတဲ့နူကမ်ကမ်နူးပေါ့ဗျာဒီကွင်းကြီးပေါ့ထားပါတော့ဒါလာလီဂါမှာစပိန်
ုလုံးဘာဆိုနာတစ်မျိုးလုံးမှာမက်ဆီထွက်သွားမှုကနံပါတ်1ဒိုရီအထွက်ရှင်တွေထိုးကြသွားတယ်နံပါတ်2ကလပ်သင်းရဲ့ဝင်ငွေရဲ့အများကြီးထိုးကြသွားတယ်ဘာဆိုနာရဲ့နိုင်နဲ့ချုပ်ထားတဲ့စာချုပ်ကတနစ်ကိုတန်းတရာရတယ်ဗျတကယ်လို့စာချုပ်တည်ရောက်တဲ့အခါမှာနိုင်နဲ့ဘာဆိုနာနဲ့နှစ်နှစ်ကျော်သုံးနှစ်လောက်ပဲချန်တော့တယ်စာချုပ်တည်ရောက်တဲ့အခါကျရင်ဘာဆိုနာကိုအဲ့လောက်ပေးမှာမဟုတ်တော့ဘူးဘာကြောင့်လဲဆိုတော့မက်ဆီရဲ့အရှိန်ဟောကြောင့်တစ်ဖက်မှာကျွန်တော်ပြောပြချင်တယ်ဗျ Paris Saint-Germain ကမက်ဆီရောက်လာပြီးတဲ့အတွက်ကြောင့်သူတို့ရဲ့ contract တစ်ခုရှိတယ် contract တစ်ခုချုပ်တဲ့အခါမှာတန်း30ပူရတယ်သား30ပို့ရတယ်မက်ဆီဆိုတဲ့အရှိန်အဝါကိုတုံးပြီးတော့ရတယ်ဒီလိုပဲခရစ်စတီယာနိုရိုနယ်ဒိုကလည်းမန်ချက်စတာယူနိုက်တက်ကိုငွေကြီးအများကြီးရှာပေးတယ်တစ်ဖက်ကဒီလိုဖြစ်တဲ့ချိန်မှာဘာဆိုနာအသင်းကကလပ်တင်းရဲ့ပုံရိပ်အပါဝင်သူတို့ရဲ့ brand ဟာ 11.2% ထိုးကျသွားတယ်ဘာဆိုနာအသင်းရဲ့ jersey ရောင်းရဆုံးက battery ရဲ့ jersey ဖြစ်နေတယ်အဲ့ဒါတော့မှ၄ရက်လောက်မှဘယ်လောက်မှကိုမရောင်းပါဘူးဗျာမရောင်းရတဲ့လောက်ကိုအချိန်ကြီးစိုးနေတာအသက်16နှစ်သားရှိလေးတဲ့ battery ရဲ့ jersey ကကလပ်တင်းမှာရောင်းရဆုံး jersey ဆိုတဲ့ကိစ္စကြီးတိုင်းသိနိုင်တယ်ဘာဆိုနာအသင်းကလက်ရှိမှာဂရနာဒါနဲ့ပွဲဆိုရင်ဘလောက်ထိအခြေအနေဆိုးလဲဆိုရင်85မိနစ်မှာဂျရက်ဘီဂီကိုထည့်ပြီးတော့တိုက်စစ်မှုအဖြစ်သုံးရတဲ့အခြေအနေမျိုးထိရော်နယ်ကူမန်အသင်းဟာဆိုးဆိုးဝါးဝါးအခြေအနေကိုဖြစ်သွားပြီလက်ရှိနေထားရလာလီဂါပွဲစဉ်၄ပွဲမှာ2ပွဲနိုင်2ပွဲတည်းကြာလို့ဂျူဗန်တက်စ်တဲ့စာရင်တော့သူတို့ဟာအခြေအနေတစ်ခုရှိသေးတယ်ဆိုပေမဲ့ဘာဆိုနာအသင်းကလုံးဝကိုအဆွေမရှိဘူးအစိတ်မရှိဘူးဘာမှမရှိတော့ဘူးတကယ့်ကိုရေမွေသက်သာဖြစ်သွားပြီဂျူဗန်တက်စ်ကိုကြည့်လိုက်သူပြိတ်သက်နဲ့သူထက်ထက်ဝဝအပြည့်ဝကြည့်တဲ့အချိန်မှာဘာဆိုနာအသင်းရဲ့ချိုတီချိုတဲ့ချိုတီချိုတဲ့နဲ့ပြိတ်သက်တယ်လုံးကျွန်တော်တို့လိုကိုယ်တိုင်တာမန်ဂျားပြိတ်သက်တယ်ပေါ့မက်ဆီကိုပဲဒုက္ခအားပေးတယ်ကျွန်တော်တို့လိုပဲမက်ဆီကိုပဲကြိုက်တယ်လူဘကဘာဆိုနာကိုကြိုက်ပေမဲ့လည်းမက်ဆီကြောင့်ဘာဆိုနာပြိတ်သက်ဖြစ်လာတဲ့လူအားလုံးဟာအခုလုံးဝဆွန့်ခွာသွားပြီ။မှန်တိုင်းပြောရင်လာလီဂါပွဲတော်မှာကျွန်တော်ရင်တော့ရယ်မက်ဒရစ်ပွဲလောက်ကိုကြည့်ရကျွန်တော်ဘာဆိုနာပွဲတော်မှာစိတ်တော်ဝင်စားတော့ပြောချင်တာကအဓိကပြဿနာကအဲ့လိုမျိုးပေါ့။အခုလောဆယ်မှာရော်နယ်ကူးမန်ကိုယ်တိုင်ကယုံကြည်မှုလုံးဝမရှိဘူး။ဒီပြရော်နယ်ကူးမန်ကိုအသင်းဘက်က၄ပွဲအခွင့်အရေးပေးထားတယ်။ဘန်ဖီကာနဲ့ချန်ပီယံလိပွဲမတိုင်ခင်မှာ၃ပွဲရှိတယ်။လက်လောနေထားရကူးမန်ကသူတို့တတ်မှတ်ထားတဲ့အဆင့်တန်းတော်မရောက်ဘဲထုတ်ခံရဖို့အခြေအနေမျိုးရှိတယ်။တကယ်ကိုအရေးချင်း quality တော်တော်အားနေတဲ့နီးပြတယောက်လို့ကျွန်တော်မြင်တယ်။တစ်ဖက်ကမတ်စ်အလီဂရီကတော့ချန်ပီယံလိဖိုင်နယ်ကိုနှစ်ကြိမ်ပို့ထားတဲ့ဂျူဗန်တက်စ်ကနီးပြဟောင်းပဲ။ဒါပေမဲ့ကျွန်တော်အထင်တော့ကြာဂျူဗန်တက်စ်ကခဏလေးနဲ့ recover လုပ်နိုင်မှုရှိတယ်။ဘာကြောင့်လဲဆိုဂျူဗန်တက်စ်ရဲ့ team ကတော်တော်ကိုကောင်းတဲ့အချိန်မှာဘာဆိုနာကလာမာစီယာအကယ်ဒမီကစားမတွေကိုကြီးအားကိုပြီးလုပ်နေရတဲ့အတွက်ကျွန်တော်အမြင်တော့ဂျူဗန်တက်စ်ကပိုပြီးအချိန်နေကောင်းတယ်လက်ရှိတည်ထားရတော့ဂျူဗန်တက်စ်ကဟုတ်တယ်တကယ်ကို struggle ဖြစ်နေတဲ့၄ပွဲမှာပဲရတယ်တိုက်စစ်ပိုင်းမှာဆိုရင်မူရာတာဂိုးတွေသွင်းနေပေမဲ့လေပေါ်လိုဒီဘာလာမူရာတာတို့ရဲ့တိုက်စစ်အတွဲကရရရှိမှာအလုပ်ဖြစ်နေမှုခရစ်စတီယာနိုရိုနယ်ဒိုလိုအရှိန်အဝါရှိတဲ့ကစားသမားတယောက်ဆုံးရှုံးသွားလိုက်တဲ့အတွက်ကြောင့်ဂျူဗန်တက်စ်တွေနဲ့ရုန်းကန်တဲ့အပိုင်းအခက်ခဲဆုံးအခြေအနေကိုရောက်နေတာတော့မှန်နေဒါပေမဲ့ဂျူဗန်တက်စ်ကလက်ရှိအနေထားအရသူတို့အနေနဲ့အီတလီဘောလုံးလောကမှာကျင်လည်ပြီးသားနီးပါးတယောက်ကျင်လည်ပြီးသားကစားသမားတွေနဲ့စနစ်ကျတည်ဆောင်ထားတဲ့အသင်းဖြစ်တဲ့အတွက်ကြောင့်ကျွန်တော်အထင်တော့မတ်စ်အလီဂရီကမကြမီချင်းတွေမှာသူတို့အခြေအနေပြန်ကောင်းမယ်ဒါပေမဲ့ဘာဆိုနာကိုကြည့်ရတာကနံပါတ်1ဆွဲဆောင်မှုလုံးဝမရှိတော့ဘူးနံပါတ်2လူငယ်ကစားသမားတွေကြီးအားကိုးနေရတယ်နံပါတ်3ကအသင်းကလုံးဝကိုသူတို့ရဲ့ identity ပျောက်ဆုံးသွားပြီ DNA လုံးဝပျောက်ဆုံးသွားပြီအခုကဘာဆိုနာရဲ့ပြဿနာဘာလဲဆိုတော့အသင်းကြီးတစ်သင်းကိုနိုင်ဖို့မပြောနဲ့အသင်းငယ်လေးအသင်းတစ်သင်းကိုတော့အနိုင်ရဖို့မသေးကြပဲသူတင်ကိုတင်ကန်နေရတဲ့အဆင့်တန်းမျိုးရောက်သွားပြီဂျူဗန်တက်စ်ရဲ့အဆင့်တန်းကကြရတယ်ဆိုရင်ဘာဆိုနာနောက်ကိုမကြတာအချိန်မှာထိုးကြသွားတာအဲ့ချက်ကအဓိကပြဿနာပဲဆိုတော့မက်ဆီထွက်သွားတဲ့ဘာဆိုနာနဲ့ရော်နယ်ဒိုထွက်သွားတဲ့ဂျူဗန်တက်စ်ကိုကြာမှာဘယ်သင်းကပို့ပြီးတော့ရီကာပါပို့လို့ရမှာဘယ်သင်းကပို့ပြီးတော့ကြာရှုံးပြီးတော့အချိန်နေပို့ဆိုးနေလဲမက်ဆီကြောက်ပဲဘာဆိုနာဘလောက်ထိဝီဖြစ်သွားလဲရော်နယ်ဒိုကြောက်ထွက်သွားတဲ့အခါမှာဂျူဗန်တက်စ်ဘလောက်ထိဝီဖြစ်သွားလဲပြေးတတ်တဲ့ဒီနေ့ဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုယ်မှမဝင်ရအောင်မှတ်ချက်ပေးကြပါပြောနေအားလုံးကိုကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြည်